မမတပ်ဖျောချိုခလကွာကေအခိုင်ရကလတီရတာတခါလမေဝရာဘျူဟာမူတူဘုံမှုကြီးအောင်ချောဆိုလက်ချိုက်ဒုစခတေရမခါတော့အဝဲပါလို့တချူဝဲကေမမ်နုခိုနဆတလဲနပါလာချူဝဲရဟေလတာလေဝရအချဒုစခနေဖေတလာဘက်ခင်းနေတော့နေဤအိုဖွဲ့စည်းအာဂိမခိယယချီတော့ယက်ကရနေဟက်ကောတိခပါတော့ပွဲရဟနေအတတ်တတရသေးဖတ်နေဘယ်$10ကေရောဘခုတော့ပလဲဟက်ဝတိဝါတေဖာအတေတော့ဂူလခိခိခလေရောအမဘတ်ထူဖာဆန်နိုင်ကေတတ်ထူဖတ်တလက်ပွဲပါတော့တတ်တကေရောတော့တတ်တကေရောလီခုတော့ပွဲရပပဒေဖာပလဲအိုဘောရယာအတူဖဒေဖာဒါဤအဖက်အလက်တဒူခိုမနုမထေတီအိုဝဲတော့ညတော့အတတ်ထဖတ်လက်ပွဲခိုတန်ဒီကေရခိုရပဒေဖာတီဝဲအလက်တနေခိုအညတော့တတိတပတူရလရကရတပတ်ခွန်နာသူဖဒေဖာတော့ဖတ်တယ်လားနခိုင်ဖင်းနေတို့ချောအောတောက်တမှာတကြလဲဒါဖေးဒီပွဲတာနော်ရာဒါပွဲကောင်းတဲ့ပိုးပါလက်တတခုဖလားပိုးပါမိမိဘဘဒါဖေးပိုးအစတနဲ့တပ်ပပနောဒစိကတတလတကလေးလေးပါရဟလာတပလီလားဒါတတတဲ့ဖနဲ့အာတပိတညတတတလပ်အဝါဆောလားတနည်းနဲ့ပအဝါဝဒတညတမလားဒါပိုးချောအခက်လက်ဘာကမတော်လားတော့ပွဲလဲနေတဲ့ဖက်နေကျွန်တော်တို့ကပြောပါဟဲ့ပါပရတာတော့ဘာမှမခုခုအဲ့ဒါတူတူတော့မယ်အော်ဒကောတေပူခေါ်ရှင်ပတ်ပြပါလေလို့ပတ်တယ်ရှင်ပတ်ပြကြည်ဖက်တက်ကွဲမယ်လက်တက်ပါလို့တက်ကြည့်ဝဲဆက်တော့နေသမဲကွေရောတော့လက်ခိတော့ဘာကောတိခါဗရစခန်းတော့ဖက်နေတော့ဘတ်တကွဲတော့တက်သီးလောမပါလို့တက်ကြည့်ဝဲအပတက်ဒီနေအဖခိုနဲ့တော့တက်ဒီလေမင်းအဲတမဲလဲပလီလဲတီခေါ်ဒီနမဲပါဒါညမနလဲတေတာဘောခကြည့်လို့နေနော်တားလဲခေါ်ပလတက်တရရအိုကျေဖေးထူအစီတယမူအကလာဆက်တော့နေအဲရလဲခေါ်ပလတက်တားလဲခေါ်ပလအိုနော်တားလဲတက်တဲ့နေထတ်ဒီမဲရခေါ်ဒီမဲအော်ဒီတက်တဲ့တော့တာမတ်တို့မထေတာတိတပ်ပါအိုလားလက်တန်းခိုးတော့ပဒုတန်းတယ်နေဒီရည်လာနေတော့ဖေးချက်တုံတာတယ်နေတာတိတပ်ပါစဖအိုဝဲလားတော့ပန်ထတ်တယ်မိကေပခတ်တယ်မိကေတော့ဒါပလဲအိုလေပဖလာအဲသူဖို့တဲ့ဖာတာတီတပါကရှာအဝအာယမကြန်လားစတတ်ဒုခပါတလားတော့ဒီတက်တိမကတော့တလားတဲ့တခေါညာတစ်တဝဲတတ်တယ်နေတော့သူဖိုးတဲ့ဖနဲ့သူခိုးတဲ့ဖနဲ့သီလစနိုက်ပါခိုးတော့ဖက်ချစ်တချီလင်းနေအတတ်တယ်ချူတော့အပသူဖိုတီအမတော့လက်တန်ခိုးပါလေဒီဖလာတဲ့ဖတာတီတပါကရှာဝဲကောအဲ့ရစတဲ့တမဲလဲကျပလီလေးတီခွပါဘာခါတော့ IAO တေဖာနေနေတခလဲပါလာချူဝဲတော့ပါလာချူကဝီလကီနတီအလဲတာအတဒီတိုလတာတေဖာဟိုဟာကျွန်တော်တို့လည်းပြီးတော့နဲ့ယာနေလခပ်ဖလိုရီတိုပါနာကေယနာဟူဘူပါမနဲ့တမီမျိုးရင်တတ်ဒေဖေတတ်ဒေပူပါမဖောက်ခလိနေနဲ့စစ်တော့ပါနေအာမချမချဒေါတမတီဝဲအိုဝဲလားဒါခိုင်ရင်အဲပန်တော့ဖတ်တာလားနိအဲတော့ဝတ်အိုပါမတီရာတို့ကြပါမင်းလက်တတပူဗျူဟာမူတော့ခုနလက်တဖတ်ခွတ်တဲ့ဖာတတ်စောတလဲအိုဟာကျွန်တော်မြင်ရတယ်လည်းတတ်ချီရည်နေ
na po na dito pa kaya yung hamu ay tawo ni wala may pala alala abtala kung ano na tapak ko tanne lo na le tapak la tapak plaro da dito asing piego na tapak ko tanne lo pamam mawe na le tapak la tapak plaro ko dito sibyo pamam mawe la tanne ko le ita ti yan da tanne na kai takero da na tan di ta ya na ti ka da ga ti ru ka da da ga da kai pa na na le kero ba na pa ar ke di ka ta la da le ti ka ka mu ku ku gi ba ni la ta hi chu ta jo da ka mo wi la ki le tu ta bu ta u ta le cho le ti pa si ko te pya ba ke na pu na ni le tu ta le yo apu ni ဟိုကိရပ်လက်မမေခိုင်ဟနေဖေလက်ခီစနိအတော့ဘူးနေအာဂိမနေဟိုရတရားနုချစ်တရားခေါ်ချီလာဟိုဒါနေဂိမအကွာလတာကိုစချီလူချီတော့တတတိဖာနေဟိုတဲ့အထထမညာဝိတကေဘာတလက်ခီဘာအိုခင်းနိမလက်တဲ့နိဂျန်နေအိုဟိုဒါနေအာတတဖိုတေဖာနေကဲတော့ရှိဖို့ခေါ်ဖို့တိုက်ကောအတူဖို့တော့မှာတိုက်ချူတာကြောတကမော်ဝီလက်ခီတေတန်နဲ့မတိဗရကမလဖို့တေဖာတွေ့ဦးသဝရဖာကိုယ်လာမေပေါ်လေဝေပူဖာတော့မဝဲတန်ဝဲနေအဖော်ကိုဒီနမေခုနတကတော့နေတိတီလေအတိချူတာကြောတမော်ဝီလက်ခီအဒီတော့တမတိရတော့တွေ့ဦးတတိတို့ရဲ့ရဲ့ကျတယ်ခေါ်ဖို့လေရကြပါနာကေကလဆိုချမီဒီယာဒီဖာတော့လက်တကူတက်ဆာဒီဖာပနာဟုမခတ်တဝနေအဲ့တော့တဲ့နောက်ကတက်ချင်းနေအဲကွန်ဒေါ်တနေပါကဖခုလာပမ်နုခလနေတဖခုတနဲ့လောတမဝဲဒီတော့တတုတတဝဲတို့ပဒနောနေလူပါအနောက်ချတာတူဘခဘတော့တတဟေခုဒါတော့မဝဲဇန်နေအိုနောက်မခတ်တဝဲနေဒီတနဲ့လောတတမထွဲဒီတနဲ့လောတတတိတမေလမလကချတမတာဒွေဥဒမတိရကရချမွန်ဒီနလတပချအဝသနိဘလက်စရတနေကမ္လဖောရမေတိကွာဘုံမူကြီးလတပချိနေကနဖလက်ပလန်နေငကချီချောကြလဲမဲဒါပေါ်နာအလခိုင်တန်ဒလကရတေဖနေအဘခါထုကတတတပိဗုတာဒွေတေဖနေအတဒီမခရဘနဲ့ရေတချုံမနဲ့အချုပ်တက်နဲ့ပကွာတာပရိမာရိမာအိုတော့အတဆူဝဲအရိမာတော့ဆိုခိုက်ရနိမညာတတိတ္တမတော့ကမ္လတိဖာတချော့ထွဲအဘခတဝဲနေနေအဒေတာရတဲတိဖာနေမေလပွဲနေနေတဝဲနေနေကနိမာတကိချူလာဖမှုခဲရပလဲအဖိဒမရလဲစကောင်စီဥရပနေแน่นอนเตียดีเลยตาลักษณะใครตาเล็บกว่าเช่นเหมือนนะตาดีเดือดผาที่ก่อตัวเขาเดือดผาตาล้ออาต่อตาดีตาอย่าโอเวตาดีตาอย่าเดือดผาอากับดีก็เคลียร์แล้วก็เตะอัศเล่ก็เตะก็คุยที่นี่ออกกินนี่อย่าทุบไปแล้วจำเลยเหรอให้คอมเมนต์แชร์แล้วตาแล้ว subscribeก็ให้เงินบาลอดีตไปที่หลอกก็ดอตัดเลยคิดก็ต่อ